Along me ming la vashin. Dine malio shapati bame. Taga malima bini de adil natapas ba. Taga moldis de meraye imbono. Taro moldis nangaye te imasa uba. Taga moldis de da tre screw by bono, nemalu zui no set the pool bot. မော်ရီဘီယန်နေရာကရှိခဲယိုလို့ခေါ်ပါတယ်တဲ့အတန်သိမ့်မထွက်တတ်တော့မားကျန်မနိုင်ပါတယ်ဒါကမန်တာလို့ခေါ်တဲ့ကောင်လေးတွေဒီကောင်လေးတွေအများကြီးအုပ်စုလိုက်ရှိရနေရာကဇက်တီနံပါ1နားမှာပေါ့နော်ဒါကတော့အရင်နာမည်ကြီးရနေရာပေါ့မော်ရိုက်မှာဆိုဒီမန်တာရီဆိုတဲ့အကောင်လေးကိုမြန်မာလိုဘယ်လိုခေါ်လဲဆိုတာကိုရှာမတွေ့ဘူးသိရင်လည်းကွန်မန့်မှာပြပြကြအောင်နော် ကငလေးကြောင့်လည်းမျိုးနွယ်တော်တူတယ်ဒါပေမဲ့သူတို့နှစ်ခုမှမတူတာရည်လည်းအများကြီးရှိတယ်ခနာကိုအနေနဲ့ဆိုရင်ဒီမန်တာရေးဆိုတဲ့ကောင်က32ပေလောက်ထိတာမှသူကကြီးနိုင်နေတဲ့ငလေးကြောင့်ကတော့6ပေလောက်ထိပဲကြီးနိုင်တယ်လို့ဆိုတယ်ပြီးတော့ဒီမန်တာရဲ့တောင်ပံကငလေးကြောင့်ထက်ပိုပြီးတော့မှပြည့်ကျယ်တယ်နောက်တစ်ခုကသူတို့ရဲ့အမိမှငလေးကြောင့်လိုမျိုးအစိတ်ဆူးမပါဘူး Morris Gali, Nyaso in Pubido, Lucy, Lama Boma, Luria Potre Lare, Sangari Nyaine, Yango Showdabono. Tma a Lama Boma, Luian CB Showdabonevo, may I came in like Acumia Niare, Leon Danga, Bilego Piabido, Maline, Hukumali Jungo, Satare the Rapi Bari. ဒါတော့ဇတိနံပါတ်ဝန်းနာကပန်းစံလေးပေါ့နော်မရောက်ဖြစ်တဲ့နေရာကြီးလေးကျမသေးတယ်နောက်တနေ့မနေ့ဆော့ဆော့မှာပဲလေးစိတ်ကိုစင်ခဲ့ရပြီမို့လေပို့လဲအချိန်မရှိတော့ပါဘူးနော်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်